အားလုံးပဲမင်္ဂလာပါ။SME အသံသတင်းမှတ်မှပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ခေါက်ကျွန်တော်တို့တင်ဆက်ပြီးသွားလို့တဲ့အကြောင်းအရာလေးကတော့ခொနည်းတာသမီများအတွက်တပတ်စာဘေးဒင်ဟောစတဲ့မဲ့ဖြစ်ပါရစေ။29ရက်နေ့ကုလနှစ်2020မှာ3ရက်နေ့ဆေလနှစ်2020အထိတနင်္သနွေတာသမီများအတွက်အလုပ်အကိုင်းအနေနဲ့လုပ်ငန်းစီးပွားကံကောင်းရှင်ရဲ့တာနဲ့ကိုကိုရိုင်းကစိတ်များနေလို့အခွင့်ကောင်းတွေလွဲပြီးတော့
sẽ nghiêng nghiêng để lâu nề vào lề mề. Đi được bác nguy chí cả anh ấy tập bài, nguy ở trước sẽ biến bản vào lề mề. Chẳng may cái đó mà thêm một đại quý tân nào bị bỏ lỡ tập bài, yêu cả nên sẽ lôi tập lộ từ điệp vào bám mề. Lúc mu anh thảo cái đó mi ta suy thêm mà anh nhân lôi mà lộ anh nhân bỏ ra tập bài mề lề, quý em mi ta suy gì cả, cô anh nhiều ya sĩ là vào lề mề. Mấy suy áp bao tiền về cả lề, đi được bác mà cô bé mà nhất thì phe mà cha bám mề. Chân này anh thảo cái mà đó sẽ cái gì cả, phía sau này mi anh bám mề.เจตนาเฮาเลยเปลี่ยนปอลาနိုင်ပါတယ်ကံကောင်းစီအယောင်ကတော့ရွှေအိုယောင်နဲ့အဖြူယောင်ဖြစ်ပါတယ်ကံကောင်းစီအရက်ကတော့အရှိအရက်နဲ့အနောက်အရက်ဖြစ်ပါတယ်ကံကောင်းစီအနေရက်ကတော့ခြေတပတိနေဖြစ်ပါတယ်ရာတရာအနေနဲ့မွေးနေ့တနင်္သနွေမနေ့9နာရီအင်္ဂါဖျားမှာဘုရားကျော်9ခုနဲ့ကော်ဖီကတ်လူပေးလိုက်ပါတနင်္လာသာသမီများအတွက်အလုတ်အကိုင်အနေနဲ့အလုတ်အလုတ်ကံအားနေနေတက်ပါတယ်လူရောစိတ်ပါနင်းမြုပ်ပင်ပန်းခံလုတ်ပင်မဲ့လေအကျိုးတိတ်မရှိပဲဖြစ်နေပါမယ်။အများနဲ့တွေးလို့တဲ့အခါအနစ်နာခံရတာအပြောခံရတာတွေဖြစ်ပါမယ်။ကိုကပဲဥစားမောင်းနေနေရပါလိမ့်မယ်။ဝန်တန်းဆိုရင်တော့အလုတ်ဖြစ်ပါမယ်အဆင်ပြေပါမယ်။ဒီတစ်ပတ်ငွေကြေးကံပွင့်ပါလိမ့်မယ်။ကျန်းမာရေးကတော့စိတ်ပင်ပန်းလူပင်ပန်းလို့အနားယူတင်ပါတယ်။ခေါင်းမူခေါင်းကိုက်လည်းဖြစ်တတ်ပါတယ်။လူမှုအိမ်ထောင်ရေးကတော့နှလုံးသားရေးမှာအဖြစ်အမောက်များနေတတ်ပါတယ်။ကိုအပေါ်အထင်မြင်လွဲခံရပါမယ်။ပြဿနာတွေဖြစ်လွယ်ပါမယ်အိမ်ထောင်တဲဝေးမှာတော့သူများကကြောင်းဝင်ရှုပ်တက်ပါတယ်တတိထားပါမိတ်ဆွေကန္တာမှာဆိုရင်လဲကိုကိုရှောင်းတလူဖြစ်နေပါမယ်အများနဲ့တယောက်ခံစားနေရတက်ပါတယ်ကံကောင်းစီအရာကတော့ရောင်စုံကွက်အရာဖြစ်ပါတယ်ကံဆန်းနေတဲ့ကနန်းကတော့6ကနန်းဖြစ်ပါတယ်ကံကောင်းစီအရာကတော့အရှိအရာဖြစ်ပါတယ်ကံကောင်းစီနေရကတော့ချက်တပတိနေဖြစ်ပါတယ်ရာတရားနေနဲ့မွေးနေ့မှာအသက်လွတ်စားပါအင်္ဂါဖျားမှာတစ်တီးတစ်မျိုးကို6ဆိတ်ခွဲပြီးတော့လူတန်းပေးလိုက်ပါအင်္ဂါသားသမီးများအတွက်အလုတ်အကိုင်းနေနဲ့ဝန်ထမ်းဖြစ်စေကိုပိုင်လုပ်ငန်းရှင်ဖြစ်စေဒီတစ်ပတ်မှာကန်စားတာအားနည်းချိန်ဖြစ်ပါတယ်ဝန်ထမ်းတွေမှာတိတ်မတိတာပြိမဲ့လဲစီးပွားရေးတမားတွေမှာပြိုင်ဆိုင်မှုပြင်းထန်တာအောက်လက်ငယ်သားတွေဒုက္ခပေးတာရန်များတာတွေဖြစ်တတ်ပါတယ်ဝေကြီးနဲ့ပတ်သက်ရင်လည်းပြိပခတွေရှိလာတတ်ပါတယ်ကျမ်းမာရေးကတော့ဒီတစ်ပတ်ကျမ်းမာရေးဆုပ်ယုပ်နိုင်ပါတယ်မထင်မှတ်ပဲနဲ့ထိခိုက်တံရရတတ်ပါတယ်လူမှုအိမ်ထောင်ရေးကတော့စုံတွဲတွေကြမှာမိတ်ဆွေတွေကြောင့်ပြဿနာတွေဖြစ်တတ်ပါတယ်နှလုံးသားရေးမှာဒရီဟာတွေတန်တရားတွေများလာနိုင်ပါတယ်ရှင်ရခက်တတ်ပါတယ်အိမ်ထောင်ရေးမှာတော့တိတ်ပြဿနာမရှိပဲပြေလည်အေးချမ်းပါလိမ့်မယ်မိတ်ဆွေအပေါင်းအသင်းတွေစီကအကူအညီရတတ်ပေမဲ့လည်းငယ်သူတော့တတိထားပါကံကောင်းစေအယောင်ကတော့အစိမ့်နဲ့ဆက်ဆက်တဲ့အယောင်ဖြစ်ပါတယ်ကံဆန်းနေတဲ့ကနန်းကတော့လေးကနန်းဖြစ်ပါတယ်ကံကောင်းစေအရက်ကတော့အရှိအရက်ဖြစ်ပါလေကံကောင်းစေနေရက်ကတော့တနင်္လာတောက်ကြနေ့ဖြစ်ပါလေရာတရားအနေနဲ့အတုပအိမ်ဆေးရုံတင်ကြိုင်မတော်ပါနဲ့အင်္ဂါနေ့ညနေဆောင်မှာအဝတ်ဟောင်းတွေလူလိုက်ပါဗုဒ္ဓဟူသာသမီများအတွက်အလုတ်အကိုင်းနေနဲ့ဒီတစ်ပတ်မှာစီးပွားရေးကအဆင်ပြေပြေဖြစ်နေပါလိမ့်မယ်ကိုကိုရိုင်ကလည်းအင်အားအပြည့်နဲ့ရုန်းကန်လုတ်ကင်နေပါမယ်ဝန်ထမ်းတွေမှာဆိုရင်တော့စိတ်ညစ်စရာတွေများနေပါမယ်စိတ်ငြင်းငြင်းနဲ့ပဲလုတ်ကင်နေရပါလိမ့်မယ်လုပ်ငန်းရှင်တွေအတွက်ကတော့အောင်မြင်မှုများမယ့်ကာလဖြစ်ပါတယ်။ငွေကြေးကံကလည်းကောင်းဖို့ရှိပါတယ်။ကျန်းမာရေးကတော့အသေးစားထိခိုက်မှုလေးတွေဖြစ်တတ်ပါတယ်။မီလက်စစ်အပူကိုတတိထားကင်တွေပါ။လူမှုအိမ်ထောင်ရေးကတော့လူငယ်တွေရဲ့မေတ္တာရေးမှာငြိမ်သက်အေးချမ်းမှုရှိပါမယ်။လက်တွဲဖို့ရဲ့အကူအညီတွေရရှိပါမယ်။အိမ်ထောင်တဲဝေးမှာတော့ကတောက်ကဆတွေများနေပါမယ်။အိမ်တွင်မိသားစုရေးမှာပူပန်စရာရှိလာပါမယ်။အပေါင်းအသင်းကန္တာမှာပျော်ရှင်စရာတွေကြုံရတတ်ပါတယ်။သူတပားအကျိုးအတွက်ဆောင်ရွက်ပေးရပါမယ်။ကံကောင်းစေအရာကတော့အဖြူနဲ့အဝါရင်းအောင်ဖြစ်ပါတယ်။ကံဆန်းနိုင်တဲ့ကနန်းကတော့ငားနဲ့ကနန်းဖြစ်ပါတယ်။ကံကောင်းစေအရက်ကတော့နောက်အရက်နဲ့မြောက်အရက်ဖြစ်ပါတယ်။ကံကောင်းစေနေ့ရက်ကတော့တောက်ကြနေ့ဖြစ်ပါတယ်။ရာတရားနေ့နဲ့တပတ်သားရဲ့အစဉ်ပြေရာတရက်မှာအင်္ဂါဖျားမှာပဲလက်ဖက်အသားနဲ့ဆွန့်ကပ်လိုက်ပါ။ရာဟုသာသမီများအတွက်အလုတ်အကိုင်းနေ့ကိုလုတ်သမ ्या နေရာတကာမှာအတိုက်အခံလုပ်တဲ့တူတွေကြုံရတတ်ပါတယ်။ဝ
वन लौंगे इचाम लौने लु मैं अटाई अखाई दुई जा सिपाया अचो मे सिमे तदेन पै सूबे मेले लुयो से पा पें पें नुआने मू म्या पारे चै माई कारो अठाई म्यादे लौ लौदे टू सो नो चै माई ठी खाई तप पारे चो तीन तरी प्यू बा लुमु एना ये कारो नि अको माउन मारे आउ लेंगे तारे जाओ डोरा फिया तप पारे मई सू अपा तीन रुई चाउले से पेया तप पारे एं टू ये मारो असें पे बाले मे मिता ये मा अठी चैन दलो फिर नि बाले मे छिटू सौ एं थाउ टेवे माले अछे मे नाइलो से या बाले मे कैं गाँव से अयाम गारो अवा फ्यो ने अफ्यू याम फे पारे कैं सन ने कन्न गारो ली से को कन्न फे पारे कैं गाँव से अय गारो अशे अय फे पारे कैं गाँव से अन्य गारो बौद्ध मोलो नाव पाए फे पारे या ते आने बौद्ध ने या नि साओ एं का अफिया मा पैं अफ्यू ना पुन को कलू पे लाइबा चा पति तादमी म्या अलौ कैने लेशी अलौ अपियन तछा अलौ अति टेले चूसा आउ नाई मारे वन धन रु अलौ मा वी खोया खेदा रु फे ला नाई मारे အပြောင်းအရွှေ့လှုပ်ရှင်နေဆိုတော့ဒီတစ်ပတ်မှာစူးစမ်းကြည့်ပါလုပ်ငန်းရှင်တွေအဖို့တစ်ခုထက်ပိုတဲ့အလုပ်တွေအဆင်ပြေပါလိမ့်မယ်ဘယ်ပေါင်းစုံကအကူအညီတွေရပါမယ်ကျန်းမာရေးကတော့ရောဂါဟောင်းအနာဟောင်းတွေတက်တာပါမယ်ရောဂါဝေဒနာကင်းဝေးမဲ့ကာလဖြစ်ပါတယ်ဖြစ်ရင်ပြန်ပြီးတော့အဆင်ပြေဖို့ခက်ခဲပါလိမ့်မယ်လမ်းခွဲရတဲ့အထိဖြစ်သက်လို့တတိပြုရပါမယ် အင်းတွင်းရဲ့မတမယာဖြစ်ပါမယ်ဒီတစ်ပတ်မှာငွေကြေးကံကတော့ထူရှားပါတယ်ရလန်းတွေရှိပါမယ်ကံကောင်းစေအယောင်ကတော့ခရမ်းရောင်နဲ့ဆင်ဆွေရောင်ဖြစ်ပါတယ်ကံဆန်းနိုင်တဲ့ကနန်းကတော့၆လေးကနန်းဖြစ်ပါတယ်ကံကောင်းစေတဲ့နေရာကတော့တောင်မြောက်ရဲဖြစ်ပါတယ်ကံကောင်းစေတဲ့နေရာကတော့ဇာတပတိဗုဒ္ဓဟူဖြစ်ပါတယ်ရတရားအနေနဲ့တပတ်တာအတွင်းအားတဲ့တရက်မှာဆရာသမားတဦးကိုတကြားတအိတ်လူပေးလို
मत तालो फिर से मनी तालो फिर से दी अटाइन लो था भी रो साउची लो का या वाली में वन टाइम रे डे लो गन सिपा लो निरे टूरे पो भी रो अखेट रे लाना ही वाले के खे पिन बने अच्छे निरे फिर टाइम या वाली में जैमा ये का रो अति ए पहले वे फिर टाइम पे मेले जैने चीजी मामा भी वे आ रे मशीन आई बाओ मुंह इंडा ये का रो सौंद रे जामा अटाइ खाई रे वे ला टा पारे अच्छे चे अम्य मटू सन चे फे सगा म्या टा पारे इंथाउ टे वे मा रो पोंगमन ले बे फिर टाइम या बामे पैतना शी मे सुन ले खना ने पी ले बामे मे सुय अपाउं तीन तटी था या बामे मुई ची पाई मा सिख पू से आरु म्या नि बामे कैन गांव से अयांग गारो यांग सोंग क्वे ने यो से अयांग फिर पारे कैन सन ने कनें गारो छाउ शे कनें फिर पारे कैन गांव से अय गारो अशे अय फिर पारे कैन गांव से निय गारो ताउ चा नि फिर पारे या दिया नि ने इंगा नि मने सो सो इंगा फिया मा दबे न्यू लुई वे नि आउ लुदान पे लाई बा सनी ता तमी म्या ट्व अलौ अकाई नि ने दी तपा सी बॉय तै मकाउ नाइ माउ लौ ले मथु चोसा ले अया मया फिन नि टट पारे वन ठन रे मा अमा अयोन फिन टट पारे लौंगान ख्वें थे मा डोरा ठ्वै सिया रे म्या ला नाइ मारे लौंगान शिन रे का रो लिंग भे ने सखान त्वा बा मे अचो अ म्यान ने बा मे चान मा ये का रो अयु असित द्वि ना टट पारे त्वा काई त्वा ना फिन ला नाइ मारे लुमु ऐं डाउ ये का रो को राई का टीउ टान खाउ मा लो अम्या ने असे म पी फिन टट पारे मैसुई कांदा मा सीतना को वेदना लो खानसा या वाले मे नलों ता ये मा रो प्योशिन चिन या बा मे दाबि मे कुराई सा मा रे अमा रे शी टट पारे ऐं डाउ ये मा तजे जे ने फिन टट पारे पी डो ले खना बे फिन पारे कान गांव से अयांग का रो फै पू यांग ने सेंग गा यांग फिन पारे कान सान ने ने कनन का रो गा ले शी कनन फिन पारे कान गांव से अय का रो अनाव अनाव म्याव अय फिन पारे कान गांव से निय का रो ताउ जा तने ला ने फिन पारे या दिया ने ने तों मया डो दे फना हाउ ठी अहाउ ने सो पे बा ख्वे रे को ठन ले मचा खना छुई लाई बा हो गे बा अकु का चनो रो तिन सेट पी तोरे अ जा अया ले का रो खोनिया ता तमी म्या ट्वे तपत सा कान जमा अहो बे फिन पारे ရှိရှိပေးခဲ့ကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ